ဒါအရင်ကတုံးဆွဲတယ်တဲ့ရှေ့အောင်စနစ်ကဲတို့တွားရောက်စစ်စစ်ချင်းမရှိပဲ
online ကနေပဲစောင့်ကြည့်စစ်ဆေးနိုင်မယ်တဲ့ဒါတဘောပဝင်ကျင်တဲ့လူမှုဝင်ကျင်ထိခိုက်မှုတွေကြောင့်တဲ့ရေစိုးတဆင်စနစ်တဆင်နာခြင်းမရှိတဲ့စက်ရုံတွေကိုရက်ဆိုင်မှုစေခိုင်းထားတော်လေတဲ့အရက်ချက်စက်ရုံအချို့ကတော့မရက်ပဲလေပတ်နေတယ်တဲ့ဒါကြောင့်မိုးတဲ့တိုင်းဒေသကြီးအစိုးရနဲ့ပူးပေါင်းဖော်ထုတ်ရန်လိုအပ်ကြောင်းလုပ်ငန်းရက်ဆိုင်ထားသည့်သူဆိုကတိတ်တဆိတ်လေပတ်နေတဲ့အခွန်ရရှိမှုမှာလည်းနှစ်နာနေရကြောင်းတဲ့ဒါကျွန်တော်တို့ဝင်ကြီးဦးခမောင်ချိုရဲ့ပြောစကားလေးလည်းပါပါတယ်ဟုတ်ကဲ့ပါဆက်ပြီးတော့ email ကမြန်မာတိုင်းကသတင်းတပုတ်ရွေးထားပါတယ်သတင်းကKNPB ဖွဲ့ဝင်များတည်ဆုံမှုတဲ့ညဉ့်ညင်းဖြစ်စဉ်ကိုမထိခိုက်ကြောင်းကြားပြည်နယ်ဝန်ကြီးချုပ်သုံးသက်ပြောဆိုဆိုတဲ့သတင်းမှာကရင်ပြည်မျိုးသားတို့တက်ရေးပါတီပေါ့နော် KNPB အဖွဲ့ဝင်တွေတည်ဆုံမှုဟာတဲ့ညဉ့်ညင်းဖြစ်စဉ်ကိုမထိခိုက်နိုင်ဘူးဆိုပြီးတော့ဒီကြားပြည်နယ်ဝန်ကြီးချုပ် Alphonse Shaw ကဒီဇင်ဘာ30ရက်နေ့ကမြန်မာတိုင်းသတင်းစာကိုပြောကြားတဲ့အကြောင်းသတင်းပြန်လည်ရေးသားထားတာပါညဉ့်ညင်းဖြစ်စဉ်နဲ့ကြားပြည်နယ်အတွင်းမှာဒါထိခိုက်မှုမရှိပါဘူးတဲ့မရှိဘူးလို့ပြောနိုင်တာကတဲ့တပ်ဘက်ကလည်းတာဝန်ယူတယ်အဖွဲ့အစည်းဘက်ကလည်းတာဝန်ယူပါတယ်တဲ့ဒါဆိုရင်တော့မထိခိုက်ပါဘူးဆိုပြီးကရားပြည်နယ်ဝန်ကြီးချုပ်ကပြောလိုက်တာပါပါလောင်ကျွရနဲ့ဒေါက်တာချာကျွရအကြားမှာတဲ့ညညသောတိုင်းရင်းသားလူမျိုးနွားဖက်ဒရယ်ကောင်စီ UNFC အဖွဲ့ဝင်ဖြစ်တဲ့ KNY မျိုးသားတွတ်တွေပါတီ KNPB ရဲ့ယာယီစစ်ဆေးရေးဂိတ်တစ်ခုကိုတဲ့ Rangor Data မှာရှိတဲ့ဒီစစ်ထနာချုပ်ဒါကာစအလောက်ခံမှတက်ကပါတော့ဝင်ရောက်စီးညက်တိုက်ခိုက်ခဲ့တာ KNPB အဖွဲ့ဝင်၃ဦးနဲ့အရသာတူတည်ဆုံးခဲ့ပဲဆိုပြီးတော့ဒါတဒါဖြစ်ပြီးရက်ကဖြစ်ခဲ့တဲ့တဲ့မော်နော်ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့ဒေတာကုကဲမှုစစ်ထနာချုပ်လွိုင်းကော်ရတဲ့နေသက်ဆစ်စင်ရေးခြေကုပ်စခန်းတွေကိုရိတ်ခါပို့ဆောင်ပြီးတော့ပြန်လာတဲ့ဒီတပ်မတော်ရှင်တန်းတွေပေါ့နော်အဖွဲ့အစည်းတစ်စိတ်တပ်ဆင်နာခြင်းမရှိတော့ပျောက်ကြားယူနီဖောင်းဝတ်ဆင်ထားတဲ့လက်နက်ကိုင်15ဦးခန့်ကတားဆီးခဲ့တယ်တဲ့အဲ့ခါမှာမယ်လယူဒေတာအရှေ့တန်းဆစ်စင်ရေးစခန်းကနေပြီးတော့ဒေတာကုကဲမှုစစ်ထနာချုပ်လွိုင်းကော်ကဗတ်စုံမွေးမြူရေးချက်မှာအသုံးပြုရန်အလျား9ပေလုံးပေ9လမ်းမှာခန့်ရှိရမျောချောင်းများတည်ဆောင်လာမှုကိုနောက်တစ်စိမ်ထပ်ပြီးတည်ဆောင်လာရင်လူရောကားလာမီးရှို့မယ်ဆိုပြီးတော့ဒီလက်နက်ကိုင်အဖွဲ့ကချိတ်ဆောက်ခဲ့ဆိုပြီးတော့ဒီဇင်ဘာ19ရက်နေ့ကလည်းထုတ်ပြန်ခဲ့ပါသေးတယ်။ဖြစ်စဉ်ပေါ်တဲ့အချက်အလက်စုဆောင်းကလည်းကရားပြည်နယ်ဝင်းကျုပ်ကပေါ့နော်ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့အမျိုးသားပြည်လည်တင်းမြင့်ရေးနဲ့ညီညီလုပ်ငန်းဘဟုထံတင်ပြခဲ့ရတဲ့ဒီဌာနကတက်မတော်ကိုအတိပေးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်တဲ့။ဒီလိုတဲ့ KNPB ဖွဲ့ဝင်များအားလုံးတည်ဆုံမှုနဲ့ပတ်သက်ပြီးတော့တက်မတော်တွင်စုံစမ်းစစ်ဆေးမှုများပြုလုပ်နေကြောင်းတမရယုံပြောရေးဆိုခွင့်ရှိသူဦးစောထေးကလည်းဒီဇင်ဘာ29ရက်နေ့မှာပြောဆိုခဲ့ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဒီတစ်ခါတော့ဒါ The Voice မှာပါတဲ့ကျွန်တော်တို့ဒါမြန်မာနိုင်ငံအတွက်ဒါအင်မတန်အရေးကြီးတဲ့သတင်းလေးတစ်ခုပါဒါအလုတ်သမားတွေနဲ့ပတ်သက်တဲ့အခြေခံလုတ်သမားတွေနဲ့ပတ်သက်တဲ့သတင်းလေးကိုကျွန်တော်ဖတ်ပြချင်ပါတယ်အနည်းဆုံးလောက်ခကြက်4800တမန်မှုတဲ့အလုတ်သမားအဖွဲ့အစည်း3ခုဖွဲ့နဲ့အလုတ်သမားအရေးဆောင်ရွက်သူတွေကန့်ကွဲဆိုတဲ့သတင်းမှာဒီလိုအ ਨੇ ဆုံးအခကျင်းငွေတရက်ကိုတဲ့လောက်အား4800ကျပ်တတ်မှတ်မှုအပေါ်ကန့်ကွက်ကြောင်းစာဝိုးတဲ့အ ਨੇ ဆုံးလောက်ခလာစာတတ်မှတ်ရေးဆိုင်ရာအမျိုးသားကော်မတီထံကိုတဲ့ဇန်နဝါရီ9ရက်နေ့မှာတဲ့ပြေပုံမဲ့ဖြစ်ကြောင်းတဲ့မြန်မာနိုင်ငံစက်မှုလက်မှုဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလို့သမားအဖွဲ့ချုပ်ရာထူရီတွင်းရင်မှုဦးတက်နေအောင်ကပြောတယ်ဆိုပြီးတော့ဒါသူ့ရဲ့ပြောစကားလေးနဲ့ဆက်ဖွင့်ထားပါတယ်4800ကိုတဲ့လက်ခံလိုက်ရင်ဖြစ်လာနိုင်မဲ့ကိစ္စတွေအများကြီးပဲတဲ့အလုတ်သမားတွေကို4800ပေးပြီးလုပ်ငန်းရှင်ကကျွမ်းကျင်ဂျေးတွေလုတ်သက်ဂျေးတွေကိုရှော့ချလိုက်တဲ့ပြဿနာတွေရှိတယ်တဲ့ပထမအားနဲ့ဒီပထမကတော့တဲ့3600တတ်မှတ်ချိန်တုန်းကလည်းအဲ့ဒီပြဿနာတွေရှိခဲ့တယ်တဲ့အလုတ်သမားဝန်ကြီးဌာနကိုတင်ပြလိုက်ရင်လည်းဥပဒေထဲမှာမပါလို့မဖြစ်ရှင်းပေးဘူးဆိုပြီးတော့အလုတ်သမားတွေရဲ့အခက်အခဲလေးသူပြောပြကြတာပါလဲဒါကြောင့်မို့လို့အလုတ်သမားတောင်းဆိုနေကြတဲ့ကြက်9600မရတဲ့အတွေ့တဲ့ဒီဇင်ဘာ9ရက်နေ့မှာအ ਨੇ ဆုံးလောက်ခလာစာတတ်မှတ်ရေးဆိုင်ရာအမျိုးသားကော်မတီထံတင်ပြခြင်းဖြစ်ကြောင်းလည်း၎င်းကဆက်လက်ပြောကြသည်ဆိုပြီးတော့ဒါကြီးရပါလေနောက်တစ်ခုကဒီမှာလက်ရှိမှာတော့အလုတ်သမားတူ9600ရရှိမှာပဲအသက်ရှင်ရပ်တည်နိုင်မယ်တဲ့အလုတ်သမားအဖွဲ့အစည်းတွေသူတည်တနာတည်ချလုပ်ထားတာ9600ဖြစ်တဲ့နဲ့တဲ့4800နဲ့ကမလုံလောက်ဘူးတဲ့အစိုးရဘက်ကကြေညာပြီးရပ်ပေါင်း60အတွင်းအခွင့်အရေးရှိသေးတယ်တဲ့ဒါဇန်နဝါရီ9ရက်နေ့မှာတော့အ ਨੇ ဆုံးအခကျင်းငွေတတ်မှတ်ရေးဆိုင်ရာအမျိုးသားကော်မတီထံကန့်ကွက်ကြောင်းစာကိုတဲ့ဒါမြန်မာနိုင်ငံတောင်လူလက်သမားလေယာစိုက်ပျိုးရေးနဲ့စားတောက်ကုန်ထုတ်အလုပ်သမားအဖွဲ့ချုပ်တဲ့နောက်တစ်ဖွဲ့ကတော့ဒါအနာဂတ်အလင်းလန်းစုံမတ်အလုပ်သမားများအဖွဲ့ချုပ်ဒီနောက်ဆုံးအဖွဲ့ကတော့မြန်မာနိုင်ငံစက်မှုလက်မှုနဲ့ဝန်ဆောင်မှုလုပ်ငန်းပေါင်းစုံအလုပ်သမားအဖွဲ့ချုပ်တို့ကပူးပေါင်းတင်ပြခြင်းဖြစ်ပါတယ်တဲ့လက်ရှိမှာအလုပ်သမားအဖွဲ့အစည်းအဝေးတွေကအ ਨੇ ဆုံးအခကျင်းငွေကျပ်4800နှုန်းထားပေါ်ကန့်ကွက်ရှုံချကြောင်းတဘောဓာတ်ကျညာချက်ကိုလည်းထုတ်ပြန်ထားပြီးဖြစ်ပါတယ်တဲ့ဒီနောက်ဆုံးတစ်ပိုက်ဒီမှာလူကြီးသားနေဗျအ ਨੇ ဆုံးလို့အာကကို2015ခုနှစ်မှာပထမဆုံးအချိန်ဖြစ်တနေ့7နာရီလောက်အာကကြက်3600ဖြစ်တက်မှတ်ခဲ့ပြီးတော့တဲ့ဒါအသေးစားလုပ်ငန်းတွေထိခိုက်မိကိုစိုးရိမ်တဲ့ဖြင့်အလုပ်သမား15ဦးနဲ့အထက်ရှိတဲ့လုပ်ငန်းအလုံးကိုအကျုံးဝင်ကြောင်းတက်မှတ်ခဲ့တယ်ဆိုပြီးတော့
ခါလက်ရှိကျွန်တော်တို့ဒီစက်ရုံအလုပ်ရုံတွေမှာလုပ်နေတဲ့အလုပ်သမားတွေရဲ့အခြေခံလို့အားကဟို4800ကြာတက်မှတ်တာနည်းတယ်ဆိုပြီးတော့ဟုတ်ကဲ့ပါဒါတို့ကပြန်ပြီးထပ်တိုးပေးဖို့အဲတောင်းဆိုနေကြတာပါဒါကျွန်တော်တို့ထိုင်းမှာဆိုရင်ဒါမြန်မာနိုင်ငံကသွားလို့လုပ်ရတဲ့ဒီလူမျိုးတော်တော်များများထိုင်းမှာလုပ်ရင်တရက်ကိုတို့တွေဘတ်300အနည်းဆုံးရကြပါလေဘတ်300ဆိုရင်မြန်မာအခုဆိုရင်မြန်မာငွေနဲ့ဆိုရင်12000ဝန်းကျင်တော့ရှိနေတယ်ဒါတကယ်ကိုဒီတရက်ကို400ဆိုတာဘယ်လိုယူနည်းတယ်ဆိုတော့ဒါကြောင့်မြန်မာတွေဘာကြောင့်ထိုင်းဝင်သွားလဲဆိုတာဒါဒါဖြေပါမယ်ဒီလိုလောကကတုံးမြင့်ပေးဖို့လိုပါတယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ပါဆက်ပြီးသတင်းစာဖတ်ဆရာအစီအစဉ်ရဲ့နောက်ဆုံးခဏကာတွန်းဖတ်ပြရတဲ့ခဏမှာပေါ့နော်ဒီမှာကဒီ11ကကာတွန်းတစ်ခုကိုရွေးထားတယ်ကာတွန်းဆရာငယ်လေးရဲ့လက်ရာပေါ့နော်ကာတွန်းကရိုးရိုးရှင်းရှင်းလေးပဲလူနှစ်ယောက်တစ်ယောက်ကလူနာပေါ့နော်လူနာတစ်ယောက်ကဆရာဝင်ငကြက်နဲ့ဆန်းနေဆိုဆရာဝင်ပေါ့နော်လူနာကတော်တော်စင်းရဲဆူဆူပြည့်ပြပုံစံပဲကာတွန်းမှာဖန်တီးထားတာသူကလူနာကဘာပြောလဲဆိုတော့ပွပွင့်လင်းလင်းပြောလို့ရပါတယ်ဆရာတဲ့မျောလင်းစက်တော့မပေးပါနဲ့နော်တဲ့ရင်ထဲမဆန်းလို့ပါတဲ့ဒါကဆရာဝန်ရလူနာပြောနေတဲ့စကားပဲမဲ့ဒီအခြေခံလူရန်စားစင်ရင်သားတယောက်ကရှင်ထဲမှာသူမျောနှင်းချက်တွေရှင်ထဲမဆန်းတော့ဘူးဆိုတဲ့ဟာကိုကတ်တွန်းဆရာကဒါကတရုတ်ပေါ်ထားပါကျွန်တော်တို့အစိုးရတက်ကလည်းပြည်လူနဲ့အတူဆိုပြီးတော့ဒါအစိုးရလုပ်နေတာအခုဆိုရင်နနစ်တော်သွားပြီပေါ့ဒီဆိုတော့ဒီ2019မှာလည်းဒါတကယ်ကိုမြန်မာနိုင်ငံဟိုကျွန်တော်အရေးကိုပြန်သုံးသပ်မယ်ဆိုရင်ကျွန်တော်တို့ဒီပြည်ပခါလေးအများကြီးဖြစ်ခဲ့တယ်ပေါ့လေဒီအဲ့ဒီကျွန်တော်တို့ရခိုင်ဘက်မှာရောလက်ရှိတိုက်ပွဲတွေလည်းဖြစ်နေတယ်ပြီးတော့ဒီပြည်သူနဲ့အစိုးရနဲ့ကြားမှာကွာဟမှုရှိတယ်ဆိုပြီးတော့ဒါနိုင်ငံရေးတွန်းကျင်လူတွေကလည်းကျွန်တော်တို့ဝေဖန်သုံးသပ်တာမျိုးရှိတယ်ဆိုတော့ဒီအပေါ်ကိုမျောနှင်းချက်တွေတော့မပေးပါနဲ့ပေါ့လေကျွန်တော်တို့မတက်ဖန်ဆိုတဲ့2018နှစ်တက်ကရောက်ပြီဆိုတော့ဒါမျောနှင်းချက်တော့မပေးပါနဲ့တကယ်အကောင့်ထဲပေါ်စီချင်ပါတယ်လို့ကျွန်တော်တို့ကလည်းဒီစီစဉ်ခါနေတောင်းဆိုချင်ပါတယ်ဟုတ်ကဲ့ပါဒီကာတွန်းနဲ့ပဲတူဒီနေ့ဒီဇင်ဘာ31ရက်နေ့မှာထွက်ရှိလာတဲ့သတင်းစာ channel တွေကစိတ်ဝင်စားဖွယ်သတင်းတွေကာတွန်းတွေကိုရွေးချယ်ဖတ်ပြရတဲ့အစီအစဉ်ကိုရနာပြပါစီရှင်ဒီ video ကြည့်ရှုနေတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပျော်ရွှင်စရာနေ့တစ်ဖြစ်ပါစီရှင်